ဒေါသရဲ့အကျိုးဒေါသကြောင့်ဘယ်ပုံဘယ်ပန်းဘယ်နည်းလားအဖြစ်မကောင်းတဲ့အကျိုးတွေကိုရနိုင်တယ်မေတ္တာရဲ့သွန်းအပ်ကြောင့်ဘယ်ပုံဘယ်ပန်းဘယ်နည်းလားအဖြစ်ကောင်းတဲ့အကျိုးတွေကိုရနိုင်တယ်ဆင်ញင်သုံးသပ်တိုင်းထွာတတ်တဲ့ဉာဏ်ပညာများပြားနိုင်ရမယ်ဒီကကြီးတွေအဲ့ဒီဉာဏ်ပညာမလိုဘူးလားလိုတယ်ဒေါသကြောင့်ဘယ်လိုအဖြစ်တွေရမလဲမသိဘူးမေတ္တာကြောင့်ဘယ်လိုအကျိုးတရားတွေရမလဲမသိဘူးသူပုဂ္ဂိုလ်ဒီဒေါသကိုပဲမွေးမြူရေလုပ်ခြင်းလဲလုပ်နေတယ်ဘယ်လိုမွေးမြူရေလုပ်လဲငါလည်းပြောမနေငါဒေါသကသူများဒေါသနဲ့ဒူရမဟုတ်ဘူးဒေါသဖြစ်နေတာကိုပဲတချို့ကဂုံမယူဘူးလားဂုံယူနေကြတယ်ဒေါသရဲ့အဖြစ်တွေကသူကညမ်းမလို့ဒေါသကြောင့်ညှက်နှိုင်းတဲ့အပြစ်အစွန်းတွေကိုသဘောမပေါက်ဘူးတူနဲ့တူချစ်ခင်နေတဲ့မေတ္တာတရားကိုပြပြစီတတ်တဲ့အကောင်းဆုံးလက်နဲ့ဒီပါလေဒေါသပဲတဏီမောင်နှံတို့ရေပုံရစည်းကမ်းအရာပြောရင်အလုံးချင်းမြလို့ရတယ်ဆိုဆိုင်ပါလေနော်ဗဏီနေပဲချစ်ချစ်ပေါ့အဲ့ဒီလောက်ချင်းမြလို့ဟုကို꽌꽌စီတတ်တဲ့အချင်းကအကြောင်းရင်းတစ်ခုကိုထုတ်ဖို့ပြောရတယ်ပါလေဒီဒေါသဒေါသရေလို့ဖြစ်လာပြီဆိုလို့ချင်းအမတန်ချင်းမြလို့နေတဲ့ပုဂ္ဂိုလ်တွေတူနဲ့တူဖြစ်ကြကြင်ကြတဲ့ပုတ်ကြတဲ့တက်ကြတဲ့ဖက်ကြလင်မြန်းချင်းညာဖြစ်လို့ရှိရင်လွယ်ကိုပေါ်မကုန်လားပေါ်ကုန်တယ်တဲ့နေတော့ကတော့ပြုံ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 နဲ့ဟုတ်လားတယောက်အပြစ်တယောက်ဖုံးလိုက်တာလင်မြန်းချင်းလည်းညာဖြစ်ကိုပါဖြစ်လဲရွက်ကိုဒီပေါ်တော့တာနော်ဒါကြောင့်ဒေါသရဲ့အပြစ်ကိုဆင်ញင်တက်တိုင်းထွက်တတ်တဲ့ဉာဏ်ပညာတို့ကမဖြစ်ဘူးဒီလိုဖြစ်ကြနော်မေတ္တာရဲ့သွန်းအားကြောင့်ညံ့နိုင်တဲ့အကျိုးအာနိသင်္ကေတကိုသိဉ္ဇဉ်တန်းထွက်တတ်တဲ့ပညာလေးရှိဖို့လိုတယ်။ဒါကြောင့်ဒကာကြီးတွေလောကမှာဉာဏ်ပညာရှိခြင်းသည်တန်ဖိုးမရှိဘူးလား။ရှိရှိတယ်။ဒါနဲ့ကြောင့်ဘယ်လိုအကျိုးညံ့နိုင်တယ်မကောင်းတဲ့အကျိုးညံ့နိုင်တယ်ဆိုတာဥစ္စာတို့ဘုရားမပွင့်လိုက်ရင်တတ္တဝါတွေပြီးဖို့ဆိုတာအမတန်ခက်လိမ့်မယ်လို့ဥစဉ်ဒီဆက်။မေတ္တာကြောင့်ဘယ်လိုအကျိုးအာနိသင်္ကေတညံ့နိုင်တယ်ဒီမေတ္တာဇန်နီရအောင်ဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အဖြစ်ပေါ်မြတ်အထောက်အမယ်ဆိုတဲ့ကျင့်စဉ်နေဟာလေဘုရားကမပွင့်တော့ဒီနေ့ကမ္ဘာလောကမှာသင်္ချန်ပေါ်လာဖို့ဆိုတာအမတန်ခက်လိမ့်။ဘာဖြစ်လို့လဲ။ဥစဉ်တို့ခုထေရဝါဒဗုဒ္ဓဘာသာကဆိုရင်တခြားတခြားဘာသာရင်းရဲ့ကျင့်စဉ်တွေကိုဆက်ပြောပြီးဒီကမ္ဘာဒီဒေါသကိုတိုက်ဖျက်တဲ့စနစ်ဗုဒ္ဓအဘိဓမ္မာမှာလာတဲ့စနစ်မျိုးမရှိသေးဘူး။မေတ္တာဇန်နီကိုရဝါအလုံးကိုဖြန့်ကျက်ပြီးတော့မေတ္တာဇန်နီကိုဝင်စားတယ်အဲ့ဒီမေတ္တာဇန်နီကိုဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အဖြစ်ဝင်စားရမလဲဆိုတဲ့ဝင်စားပုံဤစနစ်ကျင့်ပုံဤစနစ်မရှိဘူး။ဘာကြောင့်ပြောနိုင်လဲ။တခြားတခြားဘာသာတွေမှာလက်ကြည့်ကြည့်ပါ။30တဘအဖွဲ့အစည်းရှိတယ်ဆိုတဲ့သက္ကလုံးသိမတွေ့ရဘူးနော်။အနန္တစက်ကြဝဠာရှိတယ်ဆိုတဲ့သက္ကလုံးမတွေ့ရဘူး။ဒီမေတ္တာဇာကခုနကဝိဖာရတကုတ်အာနိသင်ပြင်ပြန့်ဒီမေတ္တာမျိုးဖြစ်ခဲ့လို့ဆိုရင်အနန္တစัจ java လာတဲ့အောင်ဆင်ကျေရနော်စัจ java လာတိုင်းစัจ java လာတိုင်းမှာသူ့ဆိုင်ရာ30ဘုံအဖွဲ့ရှိရှိဒီ30ဘုံအဖွဲ့ရှိအတွင်းမှာတည်ရှိနေတဲ့တရားအလုံးကိုခြုံငုံပြီးတော့မေတ္တာဉာဏ်ဤဆိုတော့ဝင်စားရတာဖြစ်ဒါတကုတ်အာနိသင်ကြီးမားတော့မေတ္တာဉာဏ်ပဲအကြအကြဘာသာရီမှာက30ဘုံရှိပါတယ်ဆိုတဲ့စကလုံးတော်မှာရှားလို့မတွေ့နိုင်ဘူးနော်ဒါကြောင့်ဦးဇင်းတို့ဗုဒ္ဓအဘိဓမ္မာမှာလမ်းရှိတဲ့ဘုရားရှင်ဆွလို့တဲ့မေတ္တာဇံမျိုးဟာဗုဒ္ဓအဘိဓမ္မာမှာပဲရှိတယ်တခြားဘာသာတွေမှာမရှိနိုင်ဘူးနော်ဒါကြောင့်ဘုရားတန်မပွင့်ဉဏ်ဘူးဆိုရင်ဒီမေတ္တာဟာဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အဖြစ်ပွားရမလဲဆိုတဲ့ပြည့်စုံလို့ပြီးဖို့ခက်မေတ္တာကြောင့်ရနိုင်တဲ့အကျိုးတရားတွေကိုလည်းရတ္တဖို့တိုင်အောင်ပြုနေဖို့ဆိုတာအလွန်ခက်သွားပြီ။ဒါကြောင့်ဉာဏ်ပညာရှိခြင်းသည်သံသာရှိမှထုတ်ဆောင်ခဲ့တဲ့အပိုင်းမှအမတန်တန်ဖိုးရှိတဲ့လုပ်ငန်းခွင်တစ်ခုမဖြစ်ဘူးလား။ဖြစ်တယ်။အသိဉာဏ်ရှိဖို့အတိအကျကြီးနော်။တစ်ချက်ယမမြင်ခဲ့လို့အလွန်အထင်အမြင်နေတဲ့ဘုံတစ်ခုကိုကျင့်သည့်အင်္ဂံရောက်ခြင်းနဲ့ဆိုလို့ရှိရင်ဉာဏ်ပညာမရှိရင်ဖြစ်ပါ့မလား။မဖြစ်ဘူး။ဒီဉာဏ်ပညာကြောင့်ဒီဘုံဌာနကိုရောက်နိုင်တယ်ဆိုတဲ့အသိဉာဏ်ကြီးဥစ္စေတို့သာသနာတော်တွင်မှာသာဖြစ်နေတဲ့အသိဉာဏ်မျိုးကြီးများပါတယ်နော်နာမည်ကျော်ဖြစ်တဲ့ဒေဝိလရည်တည်ကြီးပဲရှိကြတယ်နော်
်ဒေဝိရတဲ့ရတိကြီးကလောကီသမဘရှင်ဘနဲ့ဇံဘိညာလောကီအဘိညာကိုယက်တည်ကြီးတဲ့သူတော်ကောင်းတစ်ဦးဖြစ်ပါတယ်အလုံးကြဘူးတဲ့အတိုင်းဘုရားအလုံးသိတ္တတအမင်းသားလေးမွေးဖွားလာတဲ့အချိန်ခါမှာရတိကြီးကိုအခုတော်ကတော်ဖိန်းတော့သိတ္တတအမင်းသားကရတိဥသိပ္ပံရောက်တယ်နော်ရည်တည်ကြီးငိုတယ်အလုံးကြားဖို့ကြဘာဖြစ်လို့ငိုလဲသူရဲ့အဘိညာဉ်ဆောင်အဖြစ်နှမ်းမြော်ပြီးကြည့်လိုက်တော့ဒီသိတ္တရမင်းသားဘုရားဖြစ်မဲ့အချိန်ဒီသူမြမပြီးရောက်မှဘုရားဖြစ်မဲ့အချိန်ဖြစ်နေသူကလည်းမြမပြီးမှဘယ်မြမပြီးကိုရောက်မလဲလို့သူဟာသူတန်းကြည့်လိုက်တော့ယောဂတိညာနဲ့တဏှာရဏအဖုံကိုရောက်အရုပ၄ဘုံထဲမှာအထင်အတန်အမြင့်ဆုံးဖြစ်တဲ့ယောဂတိညာနဲ့တဏှာရဏအဖုံကိုရောက်ဖြစ်တာဖြစ်တယ်မြဝတိညာနဲ့တဏှာရဏဘုံထာကယုတ်တရားတွေမရှိနန်တက်တက်ရှိတဲ့ဘုံထဲမှာသူကအထုထိတ်အကြဆုံးဘုံကဘာဘုံ7,400အထိတတန်းရှိတဲ့ဘုံဖြစ်တယ်။အဲ့ဒီဘုံရောက်သွားတော့အဲ့ဒီဘုံကနေပြီးတော့သူကဘုရားတရားနာခွင့်ရနိုင်တယ်ဒါလားမရနိုင်ဘူးလားလို့စမ်းမြော်ပြီးကြည့်လိုက်တော့မရနိုင်ဘူးဆိုတာသူသိဘာကြောင့်လဲ။ဘုရားရှင်တို့ဟောကြားပြတာဆွဆုံးပါတဲ့တရားကိုနာယူနိုင်တယ်ဆိုတာကမိမိတို့မှာတရားတော်ကိုနာတတ်တဲ့နာရှိကိုလိုတယ်ပေါ့နာအကြည့်တတ်ခြင်းကိုလိုတယ်ရုပ်ရှိကိုလိုတယ်ပေါ့နော်သူဒီမြမပြီးမှာကရုပ်မရှိဘူးနာတတ်တဲ့ကိုရှိတော့တရားနာနိုင်တဲ့နာလည်းမရှိဘူးတရားစကားကြားနိုင်တဲ့သွန်အားလည်းမရှိဘူးကြားနိုင်တဲ့စိတ်စိတ်တွေလည်းမရှိဘူးဖရတော်ဘောဓသူတော်ဘာဓမ္မတရားစကားကြားနိုင်ရခြင်းဆိုတဲ့အကြောင်းတစ်ခုဖြစ်တဲ့အဲ့ဒီသူတို့ဘာဓမ္မတရားစကားကျမ်းနာရမှာသတ္တပ္ပတိမင်းအဖုညာစရကစိုက်မှာဖြစ်တယ်သူတို့ဘာဓမ္မတရားကျမ်းနာရခြင်းဆိုတဲ့အကြောင်းကဘယ်လိုမှဒီပြမပြီးမြေဝတိညာဉာဏ်နဲ့ပြမပြီးမှမရနိုင်ဘူးနော်မရနိုင်တဲ့အတွက်ဘုရားနဲ့အလွဲကြီးလွဲရပြီဆိုပြီးတော့သူ့ကိုယ်သူဝန်းနေပြီသူကငိုတာနော်အဲ့ဒီမှာဘုရားတို့ကျင်းလင်းချက်တွေတခုနောက်ဆက်တွဲပါလာတယ်ဒီသမဘတ်ရှင်ဘတ်ကိုရရှိတော်မူတဲ့သူတော်ကောင်းကြီးဟာနော်မိမိတို့ကဘယ်ဘုံကြိုက်တယ်ဒီပြမ20ရက်ကပေါ့နော်ရူပဝဆရ16ဘုံရှိတယ်အရူပ4ဘုံရှိတယ်အဲ့ဒီပြမ20ရက်မှာပေါ့အတုသဖြင့်တော့သုဒ္ဓဝါဒ5ဘုံကိုတော့ထားလိုက်ပါတော့နော်သူကတော့အနာဂံယဟနာပုဂ္ဂိုလ်ရဲ့ဘုံဌာနဖြစ်တယ်အဲ့ဒီကြံနေတဲ့ပြမဘုံဒီထဲမှာဘယ်ဘုံကိုသွားကြည့်လဲကြိုက်တဲ့ဘုံကိုရွေးချယ်ခွင့်ရှိပထမဆုံး3ဘုံကိုသွားကျင်တယ်ဆိုတော့ဒီပထမဇန်ကိုအမြတ်ဆက်ပွားရနော်အယုတ်လအမြတ်ပေါ်လေးသုံးမျိုးထပ်ပြီးပွားလိုက်ပေါ့နော်အဲ့ဒီပထမဇန်ကိုပဲဥစားပေးပြီးပွားမြတ်ရင်မိမိလွန်လာတောင့်တနေတဲ့ဒီပထမဇန်ဘုံကိုရောက်ပြီနာမည်ကျော်ဖြစ်တဲ့သဟမတိဇမကြီးပေါ့သဟမတိဇမကြီးကကတ္တဗဗျာရှင်လက်ထက်တော်ကသဟကအမည်ရှိတဲ့အနာဂမိမညာဘုံညာရတော်မူတဲ့ဉာဏ်တော်တစ်ပါးဖြစ်ပါတယ်အဲ့ဒီယဟန်တော်တစ်ပါးကအနာဂံတို့အဆင့်ရောက်နေတဲ့ပုဂ္ဂိုလ်ကဒီသမဘာရှင်ပါကိုလွယ်လွယ်နဲ့ပွားလို့ရပါတယ်။မိမိတို့ကြိုက်တဲ့ဘုံကိုရွေးချယ်ခွင့်နဲ့ရှိ။သုဒ္ဓဝါဒမြမပြီကိုသွားကြည့်ရင်လည်းသုဒ္ဓဝါဒမြမပြီရောက်ကြောင်းဖြစ်တဲ့ရူပဝဇ္ဇဇန်ဒီတက်ကအဆင့်အမြင့်ဆုံးဖြစ်တဲ့သုဒ္ဓဇန်တော့မဟုတ်ပစ္စကဏီနဲ့ပြောရင်ပစ္စမဇန်ပေါ့နော်။ဤဇန်ဒီကိုအများဆုံးပွားရတယ်။သွားနိုင်တဲ့သွားအားရှိတယ်ဒီမသွားဘူး။သူကပရမဇန်ကိုရွေးချယ်ပုံရတယ်ပရမဇန်ကိုပဲအမြတ်စားပေါ်တဲ့အတွက်အနာဂံယဟန်တော်ဘုရားကဒီကွယ်တော်သွားတဲ့အခါပရမဇန်သုံးပုံတည်းကအမြတ်ဆုံးဖြစ်တဲ့မဟာပြမဘုံမှာမဟာပြမကြီးဆိုဖြစ်နော်။ဘဟကအမြင့်ရှိတဲ့ယဟန်တော်ကနေပြီးတော့သဟံပတိဆိုတဲ့ပြမကြီးဆိုဖြစ်။ရေးချယ်ခွင့်ရှိတယ်ဆိုတော့သာသနာတော်တွင်မှာရဟန်းတော်အတိ။ဘုန်းကဒေဝိလရည်တည်ကြီးကတော့ဒီလိုရေးချယ်ခွင့်ရှိတဲ့ဆိုတဲ့အတိညာနဲ့သာသနာဘုရားဖြစ်တဲ့သူများရှိဘူး။အတိညာပွားသွားအကြိမ်နဲ့ဒီအသိဉာဏ်နဲ့သူရရှိမှဆိုလို့ရှိရင်ပေါ့မြေဝတ္တဉာဏ်နဲ့သူနားလည်နေတာကသမဘရှင်ဘာထဲမှာအထွတ်ထိပ်ကြံ့ကြံ့ကမြေဝတ္တဉာဏ်နဲ့ဉာဏ်နဲ့သမဘဖြစ်တယ်ဒီသမဘကပဲအကျိုးပေးမယ်လို့သူကလောက်ပဲနားလည်ထားအကြိမ်များပေါ့မာဒနာတွင်ပုဂ္ဂိုလ်တို့ဥဒ္ဒါဖြစ်ခဲ့လို့မိမိကပထမဇန်တို့လို့ဒီသမဘရှင်ဘာထဲကပထမဇန်တို့လို့ဇန်တမဘတခုခုကအထွတ်မြတ်ထားပြီးပွားလို့ပရမဇန်ဘုံရောက်နိုင်တယ်ဆိုတဲ့အဋ္ဌဉာဏ်ကြီးရှိတယ်ဒီဒေဝိလရည်တဲ့ဘုရားနဲ့တွေ့တယ်။မဟာမတိပြမကြီးတို့ဟာပရမဇန်ဘုံကနေဘုရားကိုလာဖုံမြောက်ခွင့်ရခဲ့တယ်။ဒီဒေဝိလရည်တဲ့ကြီးဟာလည်းပရမဇန်ဘုံကနေပြီးတော့ဘုရားကိုလာပြီးဖုံမြောက်ခွင့်ရတယ်။ဘုရားတရားနာကြားခွင့်လည်းရခဲ့ပြီဆိုရင်ကျွတ်တန်းဝင်ကောင်းဝင်နိုင်တယ်။အခုတော့ဘုရားနဲ့ဘာဖြစ်လဲ။လွယ်ကြီးလွယ်သွားတယ်
လူတို့တက်အနေနဲ့ပြောရင်တော့နှစ်ပေါင်း30ကျော်လောက်ဆွဲသွားတော့နော်နှစ်ပေါင်း30ကျော်လောက်ခင်ဗျာတို့ရဲ့တန်တက်နဲ့ပြောရင်လည်းမျက်စိတမီတရားတော်လောက်ပဲရှိနေပြီအဲ့ဒီတော့အချင်းခါကလည်းလည်းလွဲချော်သွားတာနဲ့ဘုရားနဲ့အကြည့်ကြည့်ပြီးတွေ့ရတယ်အလားတူဖြစ်တဲ့အာလာရယသိတဲ့ဥဒကယသိတဲ့လည်းပုံစံတူတယ်အရုပဘုံတွေကိုရောက်ကြည့်သွားကြတယ်ဘုရားဖြစ်လာတဲ့အချိန်ခါမှာမြတ်စွာဘုရားကဘယ်ပုဂ္ဂိုလ်တွေကိုပြုစွာတရားဟောမလဲလို့နှံ့မြော်ပြီးကြည့်လိုက်တဲ့အပိုင်းမှာဒီအာလာရယတိတို့ဥဒကယတိတို့လည်းပါဝင်ပါတယ်။နှံ့ကြည့်လိုက်တော့သူတို့ဘုရားတရားဟောမယ်အချိန်မှာသူတို့မရှိကြတော့ဘူး။ကိုယ်လုံးကုန်ရ။အကယ်၍သာဒီပုဂ္ဂိုလ်တွေဟာဒီဇန်တဘာပတိတွေကမိမိတို့ကြက်ညစ်တဲ့ရာဘုံကိုသွားကျင်နေဆိုရင်ကြက်ရာဘုံကိုရောက်ကျင်နေတဲ့ဥမာပရမဇန်ကိုအမြတ်ဆက်ပွားရင်ပရမဇန်သုံးဘုံရောက်ဒုတိယဇန်စတဲ့ကိုအမြတ်ဆက်ပွားရင်ဒုတိယဇန်စတဲ့ဒုတိယဇန်ကုန်စတဲ့မိမိတို့ရွေးချယ်ထားတဲ့ဘုံတွေကိုရောက်နိုင်တယ်ဆိုတဲ့ဒီအသိဉာဏ်လေးသာရှိကြမယ်ဆိုရင်ပေါ့ဘုရားနဲ့ခုလိုအလွဲကြီးမလွဲရဘူးဒါကြောင့်မန္တရာခကြီးကျင်ရေးမှာပဲဖြစ်စီမန္တရာဝစီရဲ့ဒုက္ခမှာကြော်လွန်လုံမြောက်ရေးမှာပဲဖြစ်စီဒီကကြီးဒီအသိဉာဏ်ပညာရှိဖို့စိတ်အရင်မကြည့်ဘူးလားအရေးကြီးပါတယ်ဒီအသိဉာဏ်ပညာလေးတွေကိုခိုင်မြဲတဲ့အသိဉာဏ်ပညာတွေရရှိအောင်ကြိုးစားအထောက်အကူအခွင့်အနှံ့တွေဒီနေ့သာသနာတော်မှာထင်ရှားမရှိဘူးလားအဲ့ဒီအခွင့်အနှံ့တွေဒီကိုတကယ်ကြီးလက်လွတ်သွားအောင်ကြိုးစားတယ်လားမကြိုးစားတဲ့ဘူးပစုံမီလောင်နေတဲ့ပုဂ္ဂိုလ်အတွက်အရင်အကြီးဆုံးအလုပ်ဒီပါလေလောင်နေတဲ့ပစုံမီငိမ့်တော့အောင်ရှင်းဖို့ဒါအရင်အကြီးဆုံးပဲဝုခန်းကမီလောင်နေတဲ့ပုဂ္ဂိုလ်အဖို့သရဝါအဖို့အရင်အကြီးဆုံးလုပ်ငန်းဒီပါလေဥက္ခောင်းကိုလောင်နေတဲ့မိငိမ့်အောင်ရှင်းဖို့ဒီအရေးအကြီးဆုံးပဲဒါပေမဲ့ဘုရားရှင်ကဗာအမင်းကြီးပစုံမိလောင်တာကိုခဏထားလိုက်အောင်ခေါင်းမိလောင်တာကိုခဏထားလိုက်အောင်ပစုံမိလောင်လို့သိခဲ့ရင်သဘောရပါခေါင်းမိလောင်လို့သိခဲ့ရင်သဘောရပါသက္ကာယဒိဋ္ဌိငြင်းမိကြီးငြင်းအောင်တာအရင်ကြိုးစားပြီးနှိမ့်ပါသက္ကာယဒိဋ္ဌိငြင်းမိကြီးမငြင်းခဲ့ရင်အမေတန္တရာနဲ့အဆက်ဆံမပြင်းပဲတင်းလို့မဆုံးအိုလို့မဆုံးနားလို့မဆုံးဒီလို့မဆုံးဖြစ်နေတယ်။ဒါကြောင့်ပစုံမိလောင်တာကိုခဏထားလိုက်အောင်။ငေါင်းမိလောင်တာကိုခဏထားလိုက်အောင်။သက်ကရအဖြစ်ဒီငရဲမိကြီးငင်းအောင်လို့ရှင်းကြကြမှာဆိုပြီးဆရာရှင်ဒီလောက်အချိန်တိုင်တွန်းထားနော်။ဓမ္မကြောင့်ဒီလိုတိုင်တွန်းရလဲလို့ပြီးတော့ဒီအသည့်အလိမ့်မှာဉာဏ်ပညာလေးရရှိခြင်းကျင့်တဲ့အတွက်ဆရာရှင်တိုင်တွန်းနေတယ်။ဒါကြောင့်ဤဒေါသကိုတက်ဖြစ်တဲ့နေရာမှာလဲပฏิသင်္ခါနဘဟုလတာဒေါသဤအဖြစ်မေတ္တာဤအကျိုးကိုဟုတ်တိုင်းမှန်စွာစဉ်းစားဆင်ခြင်တတ်သောဉာဏ်ပညာဤမြတ်ပြာတိဤအဖြစ်ဒီ၎င်းဒေါသကိုတက်ဖြစ်တဲ့နေရာမှာလဲဉာဏ်ပညာများဖို့လိုတယ်ဒေါသကြောင့်ဘယ်လိုအကျိုးတရားတွေမကောင်းတဲ့အကျိုးတွေရနိုင်လဲဆိုတာဉာဏ်ပညာရှိဖို့လိုတယ်ဤဖို့လိုတယ်မေတ္တာကြောင့်ဘယ်လိုအကျိုးတရားတွေရနိုင်လဲဆိုတာကိုလဲဉာဏ်ပညာရှိဖို့လူတွေအတိအလင်းမှာဉာဏ်ပညာတွေနေရာတကာမှာသိကြတော့အရေးကြီးတယ်ဒါကိုပြောတယ်နော်နောက်တစ်ခုကလျာဏမိတ်တာမိတ်တာဖြစ်နေလေရှိသောမိကောင်းဆွေကောင်းဤသူဤအဖြစ်ဒီ၎င်းမိကောင်းဆွေကောင်းရှိရမိတ်တာဇာနေကိုဝင်စားပြီးနေထိုင်နေရှိတဲ့သူတော်ကောင်းအနန္တသွားပြီးချင်းတိုက်ပြီးသူတော်ကောင်းကဒေါသအပန်းနဲ့စကားပြောတာမျိုးသိမကြရဒေါသတွေသိကြည့်နေတဲ့ပုဂ္ဂိုလ်အကြောင်းပုဂ္ဂိုလ်အနန္တကိုသွားပြီးသင်္ကန်းကြည့်သူကဘာပြောမလဲဒေါသဖြစ်နေတဲ့စကားတွေကိုခံစားနေတာပြောသူများမကောင်းကြောင်းပြောတတ်တဲ့ပုဂ္ဂိုလ်အနန္တကိုသွားပြီးသင်္ကန်းကြည့်သူကတွေ့တယ်နဲ့ဘာပြောမလဲဘုကောင်းမဆိုဘူးဘုရောက်ပြီကဟုတ်တယ်ဟုတ်သူများမကောင်းကြောင်းလေးကိုပဲအရင်နှုတ်ဆက်ပြီးစကားပြောမယ်အဲဒီတော့ပုဂ္ဂိုလ်တွေနဲ့သင်္ကန်းပြီးပေါင်းပြီးဖြည့်ဝဲသင်္ကန်းကြည့်ဒီဒေါသတရားတက်ဖြစ်လို့ရပါအောင်လားညတော့လင်တန်းတိုးနေလို့ရှိရင်ရှေ့ကိုတလန်းတိုးပြီးခုံဆန်းပါဆိုပြီးသူကဖြောက်တော့ပြီးရင်ပြေးလိုက်အောင်လေနော်ဒါကြောင့်မေတ္တာဇံဖြင့်နေလေရှိတဲ့မိန်ကောင်းဆွေကောင်းသူတော်ကောင်းတွေကိုပေါင်းပြီးဆက်ဆံဖို့ဆိုတာမလိုဘူးလားလိုအပ်တယ်ဒေါသတက်ဖြစ်ခြင်းနဲ့နော်သဗ္ဗယကထမေတ္တာဒေါသကိုပဖြစ်နှိုင်းတဲ့ဇွန်အားရှိတဲ့သဗ္ဗယဖြစ်သောစကားကိုပြောကြခြင်းသည်၎င်းဣတိဤသို့သဓမ္မ၆ပါးကုန်သောတရားတို့သည်ရပါဒတံပြပါဒတံဒေါသတရားကိုပဟနာယပေးခြင်းဟာတောင်းတန်ဒီဖြစ်ကြလေကုန်၏၆ပါးနော်တနည်းအားဖြင့်ပြောရင်ရပါဒဒေါသတရားကိုပယ်ဖို့ရန်အတွက်အကြောင်းတရားဘယ်နှခုရှိလဲ၆ပါးအဲ့မှာခေါင်းဆုံးကမေတ္တာ
မေတ္တာနမိတ်ကိုသင်ယူတယ်နော်ဘာရိယဩဒီသကအနောဒီသကတိဩဒီသကအနောဒီသကတိသောဖရဏနံဟိယတ္တရဝတိနမေတ္တံဩကနန္တတပိယဘာတော်ပိဟိယတိဩဒီသောဖရဏမေတ္တံခဏကသဗ္ဗဣတိယောတဗ္ဗေပရိတတဗ္ဗေရိယတဗ္ဗေနရိယတဗ္ဗေဒေဝသဝေမနုဿတဗ္ဗေဝိနိပါတိကဒီခုနှစ်ဥပ္ပနော်ဩဒီသောဖရဏမေတ္တံအနောဒီတောဖရဏမေတ္တာသရကတပ္ပိတတတပ္ပိပါဏတပ္ပိကုဒတပ္ပိပုဂ္ဂလတပ္ပိအတ္တဘာဝပရိယပါဏဒီ၅ဥပ္ပနော်အဲ့ဒီမေတ္တာချင်းဘယ်ပုံဘယ်ပန်းဗဏိနံပွားရမယ်ဆိုတဲ့အကျင့်ချင်းလေးကိုစဉ်းစားကြည့်အတင်းယူတယ်နော်အဲ့ဒီလိုသင်ယူနေတဲ့ပုဂ္ဂိုလ်ရဲ့တန်တမ်းမှလည်းဘယ်စိတ်ရှိသင်လဲလို့မေးရင်တော့ဥက္ကနမိတ်ယတ္တိတဲ့ဥပ္ပစရသမာဓိမဆိုင်ခင်အတိနော်ဘယ်လိုပွားများအထောက်အကူရတဲ့ဆရာကြီးကသင်ယူတယ်အဲ့လိုသင်ယူနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှန်လဲဒီပြဘာရဒေါသတရားပြောက်ပြတ်သွားတဲ့နော်။ဟောဒီသောအနောဒီသောတိသောဖရဏဝတိနမေတ္တံဘာဝင်တတ္တပိ။ဟောဒီသောအနောဒီသောတိသောဖရဏဝတိနဩဒီသောဖရဏမေတ္တာတိသောအနောဒီသောဖရဏမေတ္တာတိသောဖရဏမေတ္တာဤအစွန်းဖြင့်မေတ္တံမေတ္တာဆံကိုဘာဝင်တတ္တပိပေါ်မြောက်အထုံနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲ။သောပြဘာသောပြဘာဒမြူရဏတရားတိတိခေယတိပြောက်ပြွေ၍သွားနိုင်ပေ၏။မေတ္တာဇန်ညဝင်စားနေပြီဆိုလို့ရှိရင်ဒီဇာဗန္တဟာပြောက်ပြုတ်ပြီးသွားတတ်တယ်။ဒါကြောင့်ဒီဇာကြီးဒီဘုံကြီးတယောက်ယောက်အပေါ်မှာဒေါသရဲ့လို့ဖြစ်လာပြီဆိုလို့ရှိရင်ခေါင်းဆုံးဒီဒေါသတက်ဖြစ်ခြင်းနဲ့ဆိုလို့ရှိရင်ဘာလုပ်မလဲ။မေတ္တာဇန်ဝင်စားကြတော့မှာဝင်စားနိုင်အောင်လည်းသင်ထားဖို့မလိုဘူးလား။ဒီလိုတဲ့။ဒီဒေါသဒီလောလောလေးနဲ့ပြောက်ပြတ်သွားပြီမေတ္တာဇန်နဲ့ဝင်စားလိုက်လို့ပြောက်ပြတ်သွားပြီဆိုတော့နောက်ကညာနေညာနေပြအကြောင်းရှိသေးလား။မရှိတော့ဘူး။ခိုင်းပြီးငုံနေဖို့လည်းအကြောင်းနေရှိသေးလား။ဒီလိုငါကဒီလိုပြည့်ရဲ့လေးချင်းငါကဒီလိုလုပ်ရဲ့လေးချင်းတနှုတ်နှုတ်နဲ့သင်ချက်ဖြစ်နေပြအကြောင်းရှိသေးလားမရှိတော့နော်ပြီးတော့ဒီမေတ္တာဉာဏ်ကိုရအောင်ဒေါသတက်ဖြစ်တဲ့နေရာမှာအကောင်းဆုံးလက်နဲ့ကောင်းတစ်ခုဖြစ်တယ်ဒီမေတ္တာဉာဏ်ဒီကိုအရှင်မြတ်ဝင်စားလို့ရအောင်လေ့ကျင့်ထားဖို့သိကောင်းနော်မနက်ကဥဒ္ဒရာဥပတိကမှာလို့ပေါ့နော်အကြောင်းကြောင့်နဲ့မေတ္တာဉာဏ်ကိုချက်ချင်းဝင်စားလိုက်တော့ဒီဒေါသတက်ပြီးငြိမ်းမတော်ဘူးလားငြိမ်းသွားတယ် yes နောက်တစ်ခုသောအင်တန္တဂௌတောကိဉ္စရိတ္တိဥပါဒသီလာတိနိနတိတံသက္ခိတ္တိနနုတံအတ္တနောကမေနအကန္တဝအတ္တနောကမေနေဝကမိတ္တိပရဒါကုသနာနမဝိတိစီသင်္ကာရတတ္တအယတလကကုဋ္ဌာတိနိတေတဝပရံပရိပရိတုကမတတိတံဟောတိစဉ်းစားဖို့စဉ်းစားဖို့ကာမတကတပိစ္ဆဝခဏတကန္တလင်ကိုယ်ပိုင်ဥစ္စာရှိတဲ့တဘောကိုစဉ်းစားဘယ်လိုစဉ်းစားလဲသောတိနိဣဒ္ဒတထောသူအကုတ္တအမျက်ထွက်လျက်ကိဉ္စရိတ္တိအတောပြုလောကတနိကုတ္တသိသောတိသမ္မနောဖြစ်လာတော်ကိဉ္စရိတ္တိအဘယ်ကိုပြုလောနိုင်လိမ့်မည်နိသင်္ကသုကိုသိသောပြီသာသိသောလို့သင်သုကိုဘာလို့နိုင်လဲနော်ဒီမာတာတိလာတိနိနာတေနာတိတောတခိတ္တိအတ္တထောပုဂ္ဂိုလ်ဤတိလာတိနိတိလာသတိတို့ကိုဝါတိလာသမာတိပညာတိခသုံးရအကျဉ်းများတို့ကိုနာတိတုံးမျက်စိစဉ်အံတော်ခတက်ခိတ်တတိကိန်းစွန့်နှံ့အံ့လောသူရဲ့တိလာတွေကိုသင်ဖြည့်ဆည်းလို့ရမလားသူရဲ့သမာတိကိုသင်ဖြည့်ဆည်းလို့ရမလားသူရဲ့ပညာကိုသင်ဖြည့်ဆည်းလို့ရနိုင်လားနော်ဘယ်လိုမှဖြည့်ဆည်းလို့မရဘူးနော်ဒီကိစ္စတော့ပြည့်ဖြည့်ဆည်းတယ်ဆိုတာသမုဒိသစ္စာနဲ့မှန်တာပြောနေတယ်ခင်ဗျာသူ့မှာရရှိနေတဲ့စွန့်အဟဒုက္ကံလေသူကံဒီတနေ့ရင့်ကျက်လိုက်သူ့ကိုအကျိုးပေးမယ်ဘယ်လိုမှကျိုးစားကမိမိကသွားဖြစ်လို့မပြက်ဘူးအကျိုးဖြစ်လို့သာပြက်ကြကြရန်ဆိုလို့ရှိရင်လောကမှာဘုရားဆိုတာရှိနေမှာတော့နော်ဘာဖြစ်လို့လဲဘုရားဖြစ်မဲ့လူကိုလိုက်ပြီးတယောက်ယောက်ကဖြစ်လိုက်လို့ပြက်သွားပြီဆိုတဲ့ဘုရားဆိုတာဘယ်လိုမှပွင့်ဟင်နေသွားအရှိမှာပေါ့သွားအားဒီကရောက်ပြီးသွားတော့သူရရှိထားတဲ့တိလကုသိုလ်စေရနာရဲ့သွားအားဗမာတိကုသိုလ်စေရနာရဲ့သွားအားဘယ်ညာကုသိုလ်စေရနာရည်ရဲ့သွန်းအားဘယ်သူမှတိုက်ဖြတ်လို့မရဘူး။ဆောက်ဖြတ်ပြီလို့မရနိုင်ဘူး။ဒီသွန်းအိမ်လေးတွေကကျန်နေတာပဲ။ရုပ်နာအစဉ်မှာအစဉ်သာဝရတက်ပြီးသိဝတ်နော်။နန္ဒတောအတ္တနောကမေနအာကန္တဝသွန်းတင်သည်အတ္တနောကမေနမိမိရဲ့တန်အားကြောင့်အာကန္တဝဤလောကသို့ရောက်ရှိလာ၍အတ္တနောကမေနေဝဤမိမိရဲ့ကံသွန်းအားကြောင့်ပင်လျက်ဓမိတ်တိနတ်တို့ဓမ္မနလောကသို့သွားရမည်မဟုတ်ပါလား။ဒီနေ့မိမိရဲ့ကံစွမ်းဉာဏ်စွမ်းကြောင့်နော်ကံစွမ်းအားကြောင့်ဒီလောကကိုရောက်ရှိလာပြီးတော့မိမိရဲ့ကံစွမ်းအားကြောင့်ပြင်ပြင်တမန်တော်လောကတစ်ခုကိုသင်သွားရမှာမဟုတ်ဘူးလားနော်ဗရဒာသူရဘအကုသနာနာမအမျက်ထွက်ခြင်းဤဒီကကုသနာနာမဆင်ဆုပ်ခြင်းဤဒီကဝိတ္တိစီသင်္ကာရတ္တအယတလကခုထာတိနိ
ကျင်းသောအလျံရှိသောမိဒီအလွန်ပူသောတန်ကြောင့်မစင်အစရှိသည့်တော့ဘုရားတဝကံရဲ့ပရံဘုရဘဘုပ္ပဟရိဒုက္ကမတ္တတိတဘုခာကျင့်ကအလုပ်ရှိသူ၏အခြင်းနှင့်တူလာသည်ဟောဒီဖြစ်၏ဟောဒီနာနှင့်ဖြစ်သည်မဟုတ်လားဘုရဘကအမျက်ထွက်နေတယ်ဆိုတာကဘာနဲ့တူလဲဝိဒိစီသင်္ခါရမိလျံမိကြောင့်ကျင်းနေတဲ့ရရဲ့မိဒီရဲ့ကြီးကိုတွားပြီးကမ်းကြီးတော့ဘုရဘကပုတ်ခတ်ဖို့ရင်ကျူးစားတယ်မတူဘူး
တန်ကြောင်းကိုကန်ပြီးတော့သူတို့ဘက်ကိုပုတ်ခတ်ဖို့ညှူစားတယ်မတူဘူးလားနော်ဂုထမစင်ကိုကန်ပြီးတော့သူတို့ဘက်ကိုပောက်ဖို့ညှူစားတယ်မတူဘူးလားနော်တူတယ်တူတယ်နော်ဘာဖြစ်လဲလဲမိကြီးကကိုကန်ပြီးသူတို့ဘက်ကိုပြစ်ဖို့ညှူစားတယ်သူတို့ဘက်ချိမချိမတူဘူးမိမိပူမှာကမန်းကြောင်းရဲရဲကိုကံပြီးသူတို့ဘက်ကိုရိုက်ဖို့ကြိုးစားတာမိမိရိုက်လိုက်တဲ့အတိုင်းသူတို့ဘက်ထိမထိကမတင်ကြဘူးမိမိပူတာကတော့မစင်ကိုကံပြီးသူတို့ဘက်ကိုကြိုးစားတာသူတို့ဘက်ထိမထိတော့မတူဘူးမိမိလည်းပေးဖာကတော့အရင်ပဲနော်ဒီဒေါသတက်ကမိမိကိုမကောင်းကျိုးအကျိုးဒါပြောနေနော်